ရှင်အခုကငေါမရှိတဲ့မိเจ้าကအလဲလာပါတယ်အလဲလာတာကတယောက်တည်းမဟုတ်ဖေဖေလို့ပါခေါ်လာတယ်ဖေဖေလို့အလဲလာပြရင်းနဲ့လာတာပါကျမတို့အတူကဲကိုယ့်ရဲ့တငယ်ချင်းတို့ရေးမိเจ้าလေးတွေသွားကြည့်ရအောင်လားဒါဖေဖေတို့လည်းပါတယ်မမလည်းပါဘဘကကြတော့မိเจ้าကြည့်တော့ဝါသနာမပါဘူးထင်တယ်မအရင်ရောက်သွားကြအရင်ရောက်သွားတယ်မိချောင်းခေါင်ကြီးပဲအခုချိန်ကလေးမိချောင်းဥဥမာလေးဆိုတော့အကျဲ့ကျဲ့ပြောလို့မရဘူးအခုကလေဖေဖေတို့လည်းရနောင်းလာတော့ဒီမှာလေဖေဖေတို့မိချောင်းကလည်းပို့လို့ရှိနေတယ်ပြောဘာတို့မတို့ကနည်းဟယ်လိုလိုက်ဟယ်လိုလဲဘာပြလဲကျွန်တော်သမီးရောက်တဲ့အထယ်လေးအပေးနေလို့ကျေးဇူးတင်ပါတယ်ဆိုတိုက်ပါတိုက်ပြရဲလို့ရှိနေကျွန်တော်သမီးရောက်တဲ့အထယ်လေးတွေအပေးနေလို့ကျေးဇူးတင်ပါတယ်ခင်ဗျာခင်ဗျာလေးတိုက်ပါဒါကျမအမပါရှင်တဲ့ကျဲငါဟယ်လိုလေအကဲပါအခုအဖေတို့ညနောင်းရောက်တော့ဗောနော်မိเจ้าကလည်းလာအလဲလိုက်ပို့နေပါတယ်ရှင်အခုကလည်းမိเจ้าလည်းဥဥနေတယ်ဥနော်စကားကြက်ကြက်ပြောလို့မရဘူးဟိုမဥတလုံးတွေလာဟိုမဥတလုံးတွေလာဥဥမိเจ้าဥရဲ့ပြုတ်ဥလေအဲ့ဒါတကယ်တမ်းဆိုမိเจ้าလေးကပါကရရှာလိုက်မဥတာတမတီဥွာကြတော့အပြို့လို့ဥလို့ပြောရတူတော့လေမဥဘူးတဲ့တခါမဥမဥဘူးတဲ့မိเจ้าအပြို့တွေကရှာလိုက်ဥပြီးတော့သူကသူပြန်စားမှာအဲ့ဒီဥကြီးကြီးတော့ကြီးကြီးပြီလားမိเจ้าဥွာဟောဘဲဥဘဲဥသုံးလုံးစားလာရှိရဲ့ဟိုဒီမှာဘိုင်းနေမှာဟုတ်လားဘိုင်းနေရှင်းအမမိုးရေကောင်နေရှိသေးရဲ့ရှင်ဟမ်အကောက်လဲမွေးလို့ဥလားဩဒါကြီးကကြီးဆုံးကောက်ထည့်ရနော်ဟိုဒီမှာကြီးကတော့ယူပြီးရလေအကောက်ကြီးဥစ္စာမလားလေကမတော့ခိုင်ရဲရှင်ခွန်လေးဆန်ရဲဒီမှာဦးထဲအကောင်ပဲရှင်အဲ့လိုစားပြရအောင်ဒီနေ့ဒီမိုင်းရဲ့ဒီမှာဟုတ်ကဲ့ပါပါဝဲဟုတ်ကဲ့ဦးထဲအကောင်ပဲလေဟောမရေထဲမှာလည်းရှိရေရေထဲမှာလည်းရေထဲမှာခေါင်းလေးပေါ့ပြီးတော့မျောနေကြဒီမိเจ้าဦးတွေကကျတော့တားပေါက်ဖို့85ရေစောက်ရတယ်လို့ပြောတယ်ဗျာအဲဒါဆို10ဘတ်လောက်စောက်ရတယ်လို့ပြောပါတယ်เนาะမိเจ้าတကောင်ပေါ့ဖို့ဆို10ဘတ်85ရေးကြာပါတယ်။ကဲဒီအခန်းထဲမှာရှိရဲ့မိချောင်းကရေငန်မိချောင်းလေမိချောင်းချင်းမတူဘူးနော်။လာကြည့်ကြည့်ရေငန်မိချောင်းပို့ပြီးလာတယ်သူကရေမြဲချိုးနေ။ကဲဒီမှာကြည့်သူကရေငန်မိချောင်းလေပို့ပြီးလာတယ်နော်။သူတို့ပါဇက်ပေါက်တယ်ဘာမညောင်းလမ်းမသိဘူးဟာပြီးနေတယ်။ဒါအယောင်လဲလာရတော့ပတ်တူဒီထဲမှာပုံများတာဗောနော်။အများကြီးပဲဒီထဲမှာကျတော့အကောင့်600လားမသိဘူးရှိတယ်လို့ပြောတယ်။အများကြီးပဲဒါကကျတော့ဒါကြတော့နှစ်နှစ်သားထင်တယ်နော်ဒါ3နှစ်သားတယ်ဗျဒါရေချိုမိချောင်းလို့ပြောပါတယ်ခေါင်းနည်းနည်းရှည်တယ်ရေငန်မိချောင်းနဲ့ရေချိုမိချောင်းနဲ့ကကြတော့နည်းနည်းလေးကွာတယ်ဗျရေငန်မိချောင်းကကြတော့လက်ကနည်းနည်းပူရှည်ပြီးတော့ခြေတောက်ကတူတယ်ပြီးတော့အယောင်လည်းမတူဘူးဒီလားအဲ့တွေပါလေလှုပ်တဲ့ချိန်ကျရင်ရေငန်မိချောင်းကဈေးကောင်းရတယ်လို့ပြောတယ်ကိုတေးလေးလေးသူကကြတော့ရှမ်းလို့ပြမဆိုတဲ့အနုပါသူကကြတော့တလာတာနဲ့လာတာအမျိုးအရွယ်ပုံစံလေးမျိုးပေါ့နော်တောက်ကကြည့်မဟုတ်မိကောက်သူတင်းကချစ်စီရေဟိုးဒါဘယ်နဲ့နှစ်လဲဒါ24နှစ်လို့ပြောတယ်เนาะ24နှစ်ဟုတ်ကဲ့ပါ24နှစ်သားအရွယ်မိเจ้าမှာ24နှစ်သားဆိုတော့ကျွန်တော်တို့ဟွာလောက်ရှိတယ်ဗျ6ပေကြောကြော9ပေ10ပေလောက်ရှိမှထင်တယ်เนาะ24နှစ်လည်းဒီထဲမှာဆိုအဲအကောင်ကြီးကြတော့ဒီကောင်ကအကောင်ကြီးဆုံးထင်တယ်နောက်ဟိုးမှာတကောင်အိတ်နေလားဟိုးမှာတကောင်အိတ်နေတယ်24နှစ်ပါတဲ့သူအစာကျွေးမလို့လုံနေလေ။ ôi lol မလို့။ဟင်းနေနေ။မမမမအန်လေအန်လေအန်လေ။ ôi မမမမမ။ lobby lobby ။သူကသူကိုစီတော့လည်းပေါ်နေလို့။မမီရော။ lobby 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 ။တဲရတဲ့သူတို့ကလေးယူပဲကူအော်လူလေးပခန်းတော့တဲ့လားအော်
ဟိုမနကအလဲလဲဟိုမနကအထတီအထဟိုမအထကြတယ်နော်ဟိုကောင်းလေจะกินหานเพื่อนแล้วชอบชอบเชียนะตัวมันเลยตัวอ่อนเดี๋ยวไม่อ่อนหัวนะซ้อนนะเกินไปแล้วสอดตาวนี่ด้วยเนาะสอดตาวนี่หมอมาลูกแล้วสอดกูว่าหลุสอดปี้หลุเมียก็ถอดออกไปนะเอาขาสักข้างนึงเราลูกพามาถึงนี่ก็นอกทัดตะกันมาဟုတ်ပါတယ်ဒါဒါကြတော့နောက်ထပ်တကံပါเนาะအရေးကြီးဆုံးကံလို့ပြောပါတယ်ဗျာ၄နှစ်သားပါတဲ့ဈေးကွက်ထမ်းဈေးကွက်ထမ်းမှာအကောင်းဆုံးပေါ့เนาะဈေးကွက်ထမ်းမှာဒီ၄နှစ်သား၄နှစ်သားနဲ့လှုပ်တဲ့အရာတွေအများကြီးပဲเนาะတွေးတယ်ယူတယ်မိကြောင်ပတ်ဆက်အိတ်တွေလည်းလှုပ်တယ်ကပတ်တွေလည်းဒါဒီ၄နှစ်သားနဲ့လှုပ်တာတဲ့ဟုတ်ပါတယ်ဗျာလင်းဒါဆိုရင်တို့ကျွန်တော်တရုတ်ကလာဝယ်တာ၄နှစ်တောင်လာဝယ်ဆိုတော့အဲ့လိုဟာဟာစရင်ကြောင့်ပါလိမ့်မယ်ဒါကတော့ဒူတာနော်ဒါကကျတော့မိချောင်းဖြူပေါ့နော်မိချောင်းဖြူကဒီကဒီမိချောင်းဟိုအတန်းမှာမှာတကောင်ပဲရှိတယ်လို့ပြောပါတယ်ဗျာမိချောင်းဖြူပါဖြူရောင်လေးတန်းနေလာတယ်နော်ရောင်လေးအမဲလေးဖြူလေးနေငါလုံး200ကျမ။ဩဒါမိချောင်းဥပေါ့နော်။မိချောင်းဥတွေကမိချောင်းဥတွေပါတလုံး50ပါတဲ့။ဟုတ်ကဲ့။တလုံး50ဆိုတော့ဟိုလောက်ရှိတယ်နော်။ဘဲဥဘဲဘဲငန်းဥလောက်ရှိတယ်ဗျမိချောင်းဥတလုံး50။ဒါပါဟင်းချစ်စားရတာလားဘလို့။ကြော်စားလည်းရတယ်၊ပြုတ်စားလည်းရတယ်။อ๋อจ่อซ่าแล้วยาได้ปลุกซ่าโหลแล้วยาได้เจ็บโหลจ่อซ่าโหลยาได้อ๋อปลุกซ่าอีก25นาทีนายเวลาที่เปียวอ่ะอ๋อแล้วเราที่เปียวอ่ะเราที่เปียวอ่ะเจ็บโหลเนี่ยครับตัวแค่เนี่ยอันนี้ปิดดิอ๋อไอ้ตะจองโหลซ้าพูดจ๋าล่ะไม่ติดอูเนาะมีจองมีจองอู้แต่เราก็ไม่ซ้าพูดซ้าโหลไม่เยอะอูทีเนี่ยเปียเยอะมากครับเออจองโหลอามกูเนี่ยโดนไม่ซ้าได้ครับเข้าแต่เนาะตามโอเคมาเวรแล้วจ้ะเจ๊ซื้อเต็มมาเลยตนเรา